ဆရာလေးတွေဆိုကြည့်ပါဘီဆရာတော်ဘုရားများဆွေကြည့်ပါဟေယိသနာတတရတိတတမိဝိပတေ၌ဣန္ဒမကိန္ဒရာမပရိနောင်၌ဟေယိသနာဟေမိစီဟေမိစီဟေနာဖေစီတို့ဤဟောမီတို့ဟောမီရမှာနော်ရပါဘာ Okay ဟေယိသနာပြီးတော့ပါတယ်တော့တမ္မာသတမ္မာသတနပုတ်လေနပုတ်ပါနပုတ်နပုတ်ခုနောင်းကအောဆိုးရင်ဘယ်လိုနဲ့ပြီးလို့ပြောလိုက်တယ်တီပါတီလို့ပြောလိုက်တယ်မဟုတ်လားတီပါအဲ့ပုံတင်နေရထားအောက်မှာပြန်ရေးမယ်စပြီးတော့ဗားတယ်တော့စပါဝါဝါနဝါကွာစီဘာနှခုလဲနေကူပါစာရဲ့ဝါရဲ့နဝါရဲ့ကာစီရဲ့အဲ့လေးခုပါလာခဲ့ပြီတဲ့တုတ်စင်ထဲမှာမလုပ်ခဲ့ပြီဒီလေးခုပါလာရင်နဲ့ဒီအစီအစဉ်ထဲမှာထည့်ပြီးရွတ်ဆရာမလို့ဘူးเนาะအဲ့လေးခုကထည့်ထားမယ်ကောမလုပ်ထားမယ်ကောထည့်ထားမယ်ကောเนาะအဲ့တော့စပိုင်းဒါပစ္စည်းဟုတ်လားဟုတ်ပါဘူးသူကအမြဲတမ်းနောက်ဆုံးမှကြံခဲ့မှာလေတမ်းပါပစ္စည်းဟုတ်မလားမဟုတ်ဘူးဝါဆိုရောပစ္စည်းဟုတ်လားမဟုတ်ပါဘူးနဝါဆိုရောပစ္စည်းဟုတ်လားမဟုတ်ပါဘူးကွာစီဆိုရောပစ္စည်းဟုတ်လားမဟုတ်ဘူးเนาะဒီလေးလုံးတွေ့ရင်ဘာမဟုတ်ဘူးလဲပစ္စည်းမဟုတ်ဘူးသူကပစ္စည်းနဲ့အတူတူနောက်ဆုံးကြံခဲ့မဲ့ကောင်းနေเนาะဘာလို့ခဲ့မဲ့ကောင်းနေပစ္စည်းနဲ့အတူနောက်ဆုံးကြံခဲ့မဲ့ကောင်းနေအဲ့ဒါကြောင့်မို့အဲ့ကောင်းနေတွေ့ရင်ဘာမဟုတ်ဘူးလို့မှတ်ပစ္စည်းမဟုတ်ဘူးလို့မှတ်အဲ့တော့အဲ့လေးကရေးလိုက်မယ်စညီမြချင်းကလဲတဲ့စညီမြချင်းကလဲလဲလို့နဲ့ပြရမယ်ကောင်စဘလို့နဲ့ပြရမှာလဲလဲလို့နဲ့ပြရမယ်တခါတလေကြရင်တာလင်လို့နဲ့ပြီးတယ်တခါလေကြရင်ဘလို့နဲ့ပြီးတယ်တာလင်လို့နဲ့ပြီးတယ်ဟုတ်ပြီနော်အဲ့အောက်မှာဆက်ရေးနော်ဝါနဝါကွာစီရတော့အတူတူပဲအနက်ကနော်ဝါပဲတွေ့တွေ့နဝါပဲတွေ့တွေ့ကွာစီပဲတွေ့တွေ့အချိုးနေရနိုင်တယ်ကိုနေပြရလေအချိုးနေရာ၌အဲ့တော့ဝါဘလို့နေပြမှာလဲအချိုးနေရာ၌နဝါဘလို့နေပြမှာလဲအချိုးနေရာ၌ကွာစီဘလို့နေပြမှာလဲအချိုးနေရာ၌စဟုတ်ကြတော့လဲဒါမှမဟုတ်တာလင်တခုခုပြေးမှာပေါ့နော်အဲ့တော့စနဲ့တံမှာကြားထဲမှာစောက်လှန်ထားရမလားစနဲ့တံမှာကြားမှာဒီလိုလေးတွေးလိုက်အဲ့ဘာဘောဆိုလိုတာလေးတိလားတစ်ဆက်ထဲအနဲ့ပြရမယ်လို့ပြောတာဘာလို့ပြောရမှာလဲတစ်ဆက်ထဲပြရမှာညီမစကားပြောတယ်လေကြောကြောဒီကတပုတ်အနောက်မှာလဲထဲလိုက်တယ်ကြောကြောဒီလဲသမင်းစားဒီဟောကြောကြောဒီလဲသမင်းစားဒီကြောကြောလဲသမင်းစားတယ်ဆိုတော့နောက်ထပ်စားတဲ့သူတယောက်ရှိသေးတယ်လို့ဆိုလိုတာเนาะအဲဒီမှာလဲဒီစားလဲလို့ဒီကောင်နဲ့တွဲဆိုရမှာเนาะဟောပေါ့လားအဲ့တော့ဒီစလေးကိုဒီနေရာမှာတာလင်လို့နဲ့ပေးမယ်နော်လို့နဲ့ပေးမှာလေအဲ့တော့တံမာစဘယ်နှပုတ်လဲနှပုတ်ဘယ်နှပုတ်လဲနှပုတ်နံပါတ်1ပါအောင်ရှာမယ်အာဒါရာအာဒါရာရှာမယ်စနဝကွာစီတွေကအဲ့ဒါတွေမဟုတ်ဘူးဆိုတော့ထည့်စင်စားပြန်လူလေးလားဘောပါဘူးအဲ့တော့တံမာမှာရှာတော့မာမာဆိုတော့ချင်းအာဒါရာပါလားမာမာတော့ပါဆိုမယ်နံပါတ်1တတမြတ်ရှင်တတမီဝိဘာအနေနဲ့နံပါတ်2ပါအောင်ရှာရှင်တတမြတ်တွေ့လားတွေ့ပါပြီမာတွေ့တယ်မာဘလို့နဲ့ပြီလေမာတာပါကြီးလေတာတရာအတော့တန်တာမာတာတရာမာစကတာလေတွေ့ပြရမယ်လို့ပြောရမလားအဲ့တော့တန်မာစတတရာမာတာလေ
ตบอกเปล่าล่ะครับเราบ่เนาะครับไอ้ตาลิงอ่ะตารันตํามาเนี่ยไม่ด้วยอูเนาะซอรี่ตํามาโลเวอยู่ๆเลยสุไลตํามาว่าแลตตรามาตํามาโลเวสุมาแลตตรามาအဲ့တော့ရှင်းမိတ်ပါလို့တော့လေပြီးသွားပြီပြီးသွားပြီဆိုတော့နံပါတ်၃ပါထက်ပရိနာမအဲ့ဆိုတမ္မာစကိုနံပါတ်၃ချက်အထိပဲနဲ့ပြီးကြည့်ပါတမ္မာစတတမြတိတတမေဝိဝအနေမတမ္မာတဒရာမပရိနာမဟောနောက်ဆုံးနံပါတ်၄ကကျန်လာပါလို့မှတ်ဖြစ်စီလို့မှတ်ဆိုစရင်မကျန်ခဲ့ဘူးလားကျန်ပါပါအဲ့ကောပစ္စည်းဟုတ်လားမဟုတ်ပါဘူးမဟုတ်ဘူးသူကတာလင်လုပ်ပြရမယ်ကောင်းတယ်အဲ့ဆိုပစ္စည်းပါလားမပါဘူးမပိုင်ပဲယူအပေါ်ကယူအပေါ်ကဘာလို့လဲဟေးဟန်ဟေးဆန္နာဘာလို့ယူမလဲဟေးဟန်ဟေးဆန္နာအတ္တမဆဆိုရတုတ်ဆင်အနောက်မှာလေဒီလိုလေးထည့်မယ်ဒီလိုတက်ကလေးထည့်မနော်ထည့်ပြီးတော့အနောက်မှာရေးလိုက်ဟေးကောမဟန်လို့ရေးလိုက်လို့ရေးလိုက်မယ်ဟေးကောမဟန်ဟေးကောမဟန်ဟိန်စနံဘာလို့မပါတာလဲတိလားမသိပါဘူးဟိန်စနံရဲ့အစာဘလူပါလာလဲစတလားလေးပါလာတယ်ဟိန်စနံအစာဘလူထည့်လိုက်လဲစလေးအစာထိုးလိုက်တယ်နော်အဲ့ဆိုတော့ဟိန်စနံနေရာမှာဘလူဝင်သွားလဲစဝင်သွားတယ်ဒီမှာစကဟိန်စနံရေးတဲ့အောက်မှာငါရှိပါတယ်ကွာတဲ့မင်းကမလိုက်ခင်းနေတော့တဲ့နေရာမရှိတော့ဘူးတဲ့ငါရှိတယ်တဲ့ဘာလို့လိုက်လဲตาไล่ดิเนาะซะเลยอ่ะลั่นตาไล่ไปเฮ้ยสนันเยอะดิมางาชิปีราเนี่ยไม่หลู่တော့อูเนี่ยไม่หนีเกร้อเนี่ยตาไล่ตบบ่ล่ะอ่ะเนี่ยบรูไปไล่ล่ะเฮ้ยเนี่ยหันไปลอกไล่ไล่เคยอ่ะတော့ล่ะเนาะอะซอซะดราบรูลั่นตาไล่ดาเฮ้ยเฮ้ยสนันโหลั่นตาไล่ดาอะดาดีเนี่ยอดิเวยสามวยผีได้คามาซะดราเยอดิเวยผีสู่เก๋บาสุบะเมยนะเนาะอยู่บาตึกดีอ่ะเอาเป็นล่ะอะโหลเข็ดๆเกร้อหมดอกูပြောได้หาตะคาได้ติชามัดตัวเนาะเอาดิอะซอเดะคาจารอเฮ้ยฮันซะเฮ้ยฮันโลเน่ไปยามาเลยเฮ้ยฮันซะเฮ้ยฮันก็ไปอยู่ไล่ตาแหละอปออ่ะอยู่ไล่เด้เฮ้ยสนันบ่รู้ฉันให้ตาแหละซะป่าโลอ้าวสรเฮ้ยฮันซะเฮ้ยอ้าบายแหละปิสิฮันปิสิณะลงสรโดดีซะก็ตาเลยอ้าวสรเปียสู่เวเฮ้ยฮันซะเฮ้ยฮันซะเฮ้ยปิสิฮันปิสิโดดีตาลีปาเทมเลยโคตีชิโกอีทีนั้นเลยน้าเลยล่ะน้าเลยเนาะอยู่มาတော့เฮงไหสนันตะอู้ลงอยู่มาပဲဒါပေမဲ့ซ่าပါလို့เฮสนันကိုท้าแก่တယ်เฮสนันနေရာမှာซ่าอซัวทိုးไล่တယ်ตาลินလို့အနဲ့ပေးလိုက်တယ်ဘာလို့ตาลินလို့ပေးတာလဲဆိုတော့မင်းเฮสนันမင်းမလာခင်းねငါရှိတယ်လို့ပြောတာตาลินကเนาะโอเคအဲ့ဆိုတော့ဆိုကြည့်အောင်တန်မာซ่าตัตตะเนทิตัตตะวิวาอะเตหะตัตมะตัตตะมะตะวิหะมะเฮหะสะเฮหิสิอะเยสิทุทิตาเยพอดิจิโตอิเอาไปเนาะไอ้เลโรตาลินโนปาลายวิบัตติเทเยอะนอกมาปีอ่ะเนาะตียินแท้มั้ยโดดยินแท้มั้ยปีมาตาลีนโนเลรุแท้อ่ะเนาะเออตะเกลุชินมัยนอกมาปาลาเลยဆိုရင်လဲမှားရဲ့နောက်မှာမှာเลรุမှားရဲ့နောက်မှာမှာตาลีนโนแท้อ่ะပါဘောပေါ့တယ်เนาะတမဟုတ်ပြီအဲ့တော့ဒီအခြေရကိုရင်လေးနေဆိုကြည့်ပါတမ္မာစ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 တเอาไปเนาะ